မြန်မာနိုင်ငံရဲတပ်ဖွဲ့ကရဲချုပ်ကိုတရားစွဲထားတဲ့ကိုအောင်ကြီးရဲ့အမှုနဲ့ပတ်သက်ပြီးနှစ်ဖက်မညီနိုင်မဲတရားမကြောင်းအရဆက်လက်ဖြေရှင်းမယ်လို့ဇန်နဝါရီလ15ရက်နေ့ကတရားရုံးချိန်မှာရဲတပ်ဖွဲ့ဘက်ကပြောလိုက်ပါတယ်။တရားမမှုတွေရဲ့လှုပ်ထုံးလုံနည်းအရတရားရေးဌာနရဲ့စေ့စပ်ညှိနှိုင်းရေးအရာရှိကနှစ်ဖက်ညှိနှိုင်းတဲ့နည်းနဲ့ဖြေရှင်းမှုရှိမရှိသဘောထားမေးတဲ့အခါမှာကိုအောင်ကြီးရောရဲတပ်ဖွဲ့ဘက်ကပါညှိနှိုင်းမှုဆန္ဒမရှိဘူးလို့သဘောထားပေးတဲ့အတွက်အမှုကိုတရားမကြောင်းအရဆက်ဆောင်ရွက်သွားမှာဖြစ်တယ်လို့ကိုအောင်ကြီးရဲ့ရှင်နေဥက္ကမောင်စောကပြောပါတယ်။မြန်မာနိုင်ငံရဲတပ်ဖွဲ့ဥပဒေဌာနကတာဝန်ရှိတဲ့ပုဂ္ဂိုလ်ဒုတိယရဲမှူးကြီးဝင်းမြင့်လာပါတယ်။လာပြီးတော့ရုံးရှိမှာသူကဘာလို့ရောက်ပြပါတယ်။ရောက်ပြတော့ရုံးကရောကျွန်တော်တို့ကရောသူ့ကိုရဲချုပ်ရဲ့အခွင့်အရေးကိုယ်စားလှယ်တဲ့ကျွန်တော်လက်ခံပြီးတော့ဆက်ဆံပါတယ်။အဲ့ဒါပြီးတဲ့အခါကျတော့ဟိုကရုံးကနေပြီးတော့မှဒီတရားမမှုမှာစစ်စစ်ညှိနှိုင်းရေးအရာရှိစီကိုပို့ပါတယ်။ပို့ရစစ်စစ်ညှိနှိုင်းရေးအရာရှိရှိမှာတရားလိုကရောတရားပြိုင်ကရောဒီဥစ္စာကိုစစ်စစ်ညှိနှိုင်းဖို့သဘောထားမရှိဘူးလို့ပြောတာ။ပြောတဲ့တော့ကြောင့်စစ်စစ်ညှိနှိုင်းရေးအရာရှိကသူ့ရှိမှာရှိတဲ့စစ်စစ်ညှိနှိုင်းရေးမှုကိုပိတ်လိုက်ပါတယ်။ပိတ်ပြီးတော့မူလယုံကိုပြန်ပို့လိုက်ပါတယ်။ပြန်ပို့တော့မူလယုံကနေပြီးတော့ဒီမှုကိုဆက်လက်ပြီးတော့ဆောင်ရွက်သွားမယ်လို့ပြောတာပြပါတယ်။နေပြည်တော်ကဗစ်တိုးရီးယားလို့နာမည်ဝှက်ပေးထားတဲ့ကလေးငယ်လိမ်မဖွဲ့မရပြုကျင့်ခံရတဲ့အမှုမှာကျူးလွန်သူအနေနဲ့မှားယွင်းအဖမ်းခံခဲ့ရတဲ့ကိုအောင်ကြီးကနစ်နာကြေး3,500ရလိုမှုနဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ကရဲချုပ်ဒုတိယဗိုလ်ချုပ်ကြီးအောင်ဝင်းဦးကိုနေပြည်တော်ဒက္ခိဏခရိုင်တရားရုံးမှာပြီးခဲ့တဲ့ဒီဇင်ဘာလ18ရက်နေ့ကတရားစွဲထားတာဖြစ်ပါတယ်။ငွေလိုချင်တာတစ်ခုတည်းနဲ့ရဲတပ်ဖွဲ့ကိုတရားစွဲတာမဟုတ်လို့အမှုကိုမညှိနှိုင်းမဲအဆုံးထိရင်ဆိုင်သွားမယ်လို့တရားလိုကိုအောင်ကြီးကရုံးချင်းအပြန်မှာသတင်းမီဒီယာတွေကိုပြောပါတယ်။ငွေကြေးကြောင့်မဟုတ်ဘူးကျွန်တော်ပြောကြတယ်။အများကြီးပဲပေါ့ကျွန်တော်ကိုကျင်တရားကျွန်တော်ဗလက်ကကျွန်တော်မိသားစုတောင်းပါဗျာအားလုံးပေါ့။ဗျာလုံးချုပ်ပြီးတော့တရားစွဲတာပေါ့။ငွေကြေးကြောင့်အဓိကမဟုတ်ဘူး။ဟုတ်။ဒါတော့ကျွန်တော်ကညှိနှိုင်းခြင်းကဒီအဆုံးထိပဲသွားကျင်တာပေါ့နော်။အဲ့လိုမျိုးတော့ရုံးချိန်မှာတော့တရားစွဲခံထားရတဲ့ရဲချုပ်ကိုယ်တိုင်မလာပဲမြန်မာနိုင်ငံရဲတပ်ဖွဲ့ဥပဒေဌာနကဒုတိယရဲမှူးကြီးဝင်းမြင့်ကပဲကိုစားလာရောက်ခဲ့တယ်လို့ကိုအောင်ကြီးရဲ့ရှင်နေဥက္ကမောင်စောကပြောပါတယ်။ဒီအမှုကိုရက်ပေါင်း940အတွင်းအပြီးစစ်ဖို့တရားရုံးကသတ်မှတ်လိုက်ပြီးဖေဖော်ဝါရီလ17ရက်နေ့ကိုနောက်ထပ်ရုံးချိန်သတ်မှတ်လိုက်ပါတယ်။အဲ့ဒီရုံးချိန်မှာတော့ရဲတပ်ဖွဲ့ဘက်ကအမှုလိုက်မဲ့ရှင်တွေကကိုယ်စားလှယ်လွှဲစာတင်မှာဖြစ်ပါတယ်။ရဲချုပ်ဘက်ကအကျိုးဆောင်မဲရှင်တဲ့အတွက်ခရိုင်ဥပဒေရုံးကိုအကူအညီတောင်းမယ်လို့ဒုတိယရဲမှူးကြီးဝင်းမြင့်ကရုံးတော်မှာတင်ပြတဲ့အကြောင်းရှင်နေဥက္ကမောင်စောကပြောပါတယ်။ဒီအမှုနဲ့ပတ်သက်ပြီးမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့သဘောထားကိုသိဖို့ပြောရေးဆိုခွင့်ရှိသူရဲမှူးကြီးကျော်တီဟကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ပြန်လည်ဖြေကြားခြင်းမရှိပါဘူး။2019ခုနှစ်မေလကနေပြည်တော် Winston Hay မူကြိုကျောင်းမှာဖြစ်ခဲ့တဲ့ Victoria ဆိုတဲ့ main ကလေးငယ်လိမ်မဖွဲ့မရပြုကျင့်ခံရမှုမှာကိုအောင်ကြီးမှားယွင်းဖမ်းဆီးခံခဲ့ရပြီး6လကျော်လောက်အချုပ်ထဲနေခဲ့ရပါတယ်။တပ်သေးထွက်ချက်မခိုင်လုံတဲ့အတွက်တရားသူကြီးကကိုအောင်ကြီးကိုအမှုကနေတရားရှင်ပြန်လွှတ်ပေးခဲ့တာဖြစ်ပါတယ်ရှင်။